ဘင်္ဂလီလူတရားမှာဘင်္ဂလီ69ယောက်ရခိုင်1ယောက်ဒေသပြန်ထိုင်တိုင်းသား1ယောက်ဟိုက69ယောက်ဟိုကဝိုင်းပြီးသတင်းနဲ့ထွေးအောင်သိတယ်နော်အဲ့တော့ဟိုမှာအတွက်ကောင်းတယ်ဟိုအတွက်ကောင်းတယ်ရခိုင်တွေကရခိုင်မတွေ4ယောက်လောက်ကိုယူပြီးလို့ရှိရင်ကလေးတွေအများကြီးမွေးပြီးတော့ဘင်္ဂလီနဲ့ပြိုင်ဒါကောင်းတယ်ကျွန်တော်တို့ပုံနေဆိုရင်ရခိုင်ညီကိုတို့ဒီနေရာတော့ရခိုင်ညီကိုတို့မင်းတို့ထောက်ခံတယ်ချွာအဲ့တော့လက်ရှိစစ်ဆိုင်နေတဲ့အခြေအနေနဲ့ကျွန်တော်တို့ကစစ်ပြင်နေတယ်ပေါ့နော်စစ်ပြင်နေလဲပဲကျွန်တော်ပြောချင်ပါတယ်အခြေအနေမှာဒီကောင်တွေကတရုတ်ဒါလုပ်ငန်းတွေပေါ့ဗျာသဘောတဝိတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အနည်းဆုံးမှနေတယ်ဆိုရင်သူတို့လူကြုံနဲ့ထင်တာတကယ်တော့ဒီလိုမျိုးမှုတွေပုံမှန်ပြန်ထန်နိုင်ပြီးတော့အယူရောရှာလို့မရတဲ့အခြေအနေရောက်သွားနေလို့ကျွန်တော်ကတော့ယူဆမိပါတယ်ဟိုင်းချာရမီဝပီတူညီကိုမော်ရမာများအားလုံးပဲမင်္ဂလာပါ News Beat Channel ကနေပြန်ပြန်လဲကြိုဆိုလိုက်ပါတယ်2025ခုနှစ်ဇွန်လ25ရက်နေ့ရဲ့ကျွန်တော်တို့နေ့လည်ပိုင်းဗီဒီယိုသဘောအနေနဲ့ဒီနေ့ခင်းမှာနောက်ဆုံးရှိထားတဲ့တော်လန်သတင်းထိုးသတင်းကောင်းများစွာရှိတတ်တဲ့အတွက်ဗီဒီယိုကိုကျွန်တော်တို့ဆက်ဆုံးကြည့်ရှုပေးကြဖို့အားလုံးဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့အယုံဆုံးအနေနဲ့ခါတိုင်းလိုပဲတော်လန်သတင်းတိုလေးတွေနဲ့စချင်ပါတယ်ပထမဆုံးသတင်းသဘောအနေနဲ့ကတော့ရှမ်းမြောက်ကနောင်ချုံမြို့နယ်မှာတောင်းတမတော်တင်နယ်လေးဦးဆောင်တဲ့တပ်တွေကနေပြီးတော့မှစီအိုစုအပေါ်မှာတံပြန်ထိုးစစ်ကိုဇွန်လ24ရက်နေ့ပိုင်းမှာစတင်ဆင်နွှဲပြီးတော့မှတပ်ပွဲပြင်းထန်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။လုံဝဲလုံဆန်နဲ့ရန်တော်ကျေးရွာနားမှာဆိုတော့ဇွန်25ရက်ကြကကျန်းနေတာထိုးစစ်ဆတာသူတို့လည်းတီးတော့လေကြောင်းလွန်တိုက်နေတယ်စပရမရဲဘော်သူကနေပြီးတော့မှပြောဆိုထားဖြစ်ပါတယ်။လေကြောင်းကနေတိုင်းတိုက်နေတာမနေ့ကလည်းတိုက်တယ်။ကန်ကြီးဘက်ကိုပို့တိုက်နေတာလေရင်တန်းနေမှာပြတ်ဖို့စပရမနောင်ချုံမြို့ခန့်တော်ကနေပြီးတော့ပြောဆိုထားဖြစ်ပါတယ်အခုဆိုတော့စစ်ကောင်စီအနေနဲ့နောင်ချုံမြို့ပြည်လဲရရှိနိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့တင်နယ်လေးနဲ့ပေါ့နော်ကျန်တဲ့မဟာမိတ်ပူအောင်တပ်တွေကနေပြီးတော့သူတို့အနေနဲ့စစ်ကောင်စီတပ်ဖွဲ့တွေကိုပြန်ပြီးတော့တပြန်ထိုးစစ်ဆင်တိုက်ခိုက်နေတာပဲဖြစ်ပါတယ်မကြာခင်မှာတော့ကျွန်တော်တို့အနေနဲ့တင်နယ်လေးရဲ့ဥဆောင်မှုနဲ့သူနောင်ချုံမြို့တိုက်ပွဲအားဆိုတော့ဘယ်လိုမျိုးအခြေအနေပြောင်းလဲသွားမလဲဆိုတာတော့စောင့်ကြည့်ရမှာပဲဖြစ်ပါတယ်နောက်ထပ်သတင်းသဘောအနေနဲ့ကတော့မကွေးတိုင်းရေစကြိုမြို့နယ်ပခုတ်ကူရေစကြိုလမ်းပိုင်းပေါ်မှာစစ်ကောင်စီတပ်ပြူစောတိတွေနဲ့ပတ်သက်သူတွေစီကနေပြီးတော့ဘီလက်မြေတွေနဲ့စားစီပုံးတွေကိုတင်ဆက်ခဲ့ပြီးတော့တင်ရတဲ့ပစ္စည်းတွေကိုပြည်သူတွေအတွက်ပြန်လည်အသုံးပြုသွားမယ်ဆိုတဲ့စောက်တန်ဝါရဲဆို PDF ရဲ့ထုတ်ပြန်ချက်ပဲဖြစ်ပါတယ်ဘီလက်မြေတွေကိုတော့လူထုအကျိုးပြုလုပ်ငန်းတွေဖြစ်တဲ့လန်ဒရာတွေမှာတုံးသွားမယ်စီတွေကတော့တချို့တဝက်ကိုစစ်ဆောင်ပြည်သူတွေအတွက်တုံးဆွဲသွားမယ်တချို့တဝက်ကိုတော့တပ်ဖွဲ့ရန်ပုံငွေအတွက်တီထောင်သွားမယ်ဆိုပြီးတော့စောက်တန်ဝါရဲဆို PDF တောင်းခံကိုအောင်မောင်းနေပြီးတော့ပြောဆိုထားတာပဲဖြစ်ပါတယ်ဘီလက်မြေ8 250တန်ချောင်းမျိုးစုံ80သုံးမကွိုင်80ပိတ်တာ10ပေကားသစီစားစီပုံးတရားတို့ကိုတင်ဆက်ရမိပြီးတော့မှစီတဲ့ကောက်တော့လိုင်းကားဖြစ်တာအတွက်ကြောင့်မလို့မတင်ဆက်ခဲ့ဘူးဆိုပြီးမှဆက်လက်ပြောဆိုထားတာပဲဖြစ်ပါတယ်။ဒါတော့ဗောနော်ပြူစော်ထီတွေနဲ့စစ်ကောင်စီနဲ့ပတ်သက်သူမှသမျှစီကနေပြီးတော့မှကျွန်တော်တို့ PDF တပ်ဖွဲ့တွေရနေပြီးတော့မှတင်ဆက်ရမိခဲ့တဲ့စားစီပုံးတွေနဲ့ဘီလက်မြေတွေကဆိုတော့ပြည်သူတွေတက်ပြန်လဲသုံးပြုသွားမယ်ဆိုတာဗောနော်တော်တော်လေးအားဖို့ကောင်းနေတာပြီးတော့မှခုဆိုရင်ကျွန်တော်တို့ပြည်သူတွေနဲ့တော်လိုင်းရဲဘော်တွေကိုကြက်ကင်နေတဲ့စစ်ကောင်စီနဲ့ပြူစော်ထီတွေကဆိုတော့တနေ့တခြားအင်အားဆုပ်ယုပ်လာတာပဲဖြစ်ပါတယ်မကြခင်မှာတော့သူတို့ရဲ့နေဝင်ချင်းဒီကုန်းကြော်တော့ကျွန်တော်တို့မိဘပြည်သူတွေကနေပြီးတော့မှတေချာပေါက်မြတ်မယ်ဆိုတဲ့အကြောင်းကိုဒီနေ့ကနေထပ်ပြီးတော့မှပြောလိုပါတယ်ကျွန်တော်တို့ဒီနေ့နေခင်းပိုင်းမှာပထမဆုံးအနေနဲ့ကျမကတော့ရဲဘော်ချန်လင်းကနေပြီးတော့မှအခုဆိုရင်ကြောက်ဖြူမျိုးတိတ်တဲ့ပွဲမှာဆိုတော့အေကနေပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအမုန်းကျဲတက်ခတ်နေတယ်ဆိုတဲ့အကြောင်းကိုတွန်းနေပြီးတော့မှတရင်ကောင်ပြောဆိုထားဖြစ်ပါတယ်ရဲဘော်ချန်လေးဘယ်လိုမျိုးတွေပြထားမလဲဆိုတာကျွန်တော်တို့စကြည့်လိုက်ရအောင်နော်ဟုတ်ပြီတပ်ပြည်ရဲ့အဆောက်အဦပြောမယ်ဆိုရင်တော့ February 22ရက်နေ့တစ်ပေါက်တောင်လမ်းခွဲအနီးမှာ Jefferson Creek စစ်ကြောင်းကိုထိုးစစ်ဆင်လာကနေပြီးတော့စတင်ခဲ့တယ်လို့ကျွန်တော်တို့သိရပါတယ်ဟုတ်ပြီဒီစနေနေ့တော့တာဝန်ယူနေတဲ့ Jefferson Creek အကြောင်းကိုလည်းအနေနဲ့တင်ပြချင်ပါတယ်ဘာလဲဆိုတော့အခုကျွန်တော်တို့ကကြားရတဲ့အချိန်မှာ Jefferson Creekနော်တို့ရဲ့လက်ရှိအထိုင်ချထားတဲ့နေရာကြီးကိုစားစားဖိုက်ခိုက်သိမ်းပြီးရှေ့ကိုတိုးလာတဲ့အချိန်မှာတရုတ်ရဲ့ဒဏ်ငွေတပ်ဆင်စက်ရုံ OTG ဓမ္မဒဏ်ငွေပိုက်လိုင်းအတွင်းအကာအကွယ်ဖြစ်ခိုးလုံပေါင်းဆောင်နေရတယ်လို့လည်းကျွန်တော်တို့သတင်းတွေရရှိထားပါတယ်ဆိုတော့ပိုက်လိုင်းကြီးအနားမှာကျွန်တော်တို့ဒီတရုတ်ဒဏ်ငွေတပ်ဆင်ရုံစက်ရုံအနားမှာနေရင်သူတို့ထင်နေတာက24ပစ္စည်းထက်လုံးချုံမလဲလို့သူတို့ထင်နေကြတယ်ထင်ပါတယ်ဆိုတော့ဘီရကြာတွေထက်ပို့ပြီးတော့သူတို့အတက်ကိုကင်နိုင်တဲ့အရာလို့ထင်လို့အဲ့ဒီနေရာမှာအကာအကွယ်ယူထားကြတယ်လို့လည်းကျွန်တော်တို့ကြားသိထားရပါတယ်ကျွန်တော်ပြီးခဲ့တဲ့ကျွန်တော်တို့ဒါလေဘဲကောင်ရဲ့ဒါအောက်ကွဲသွားတဲ့အချိန်နော်ဒီလိုမှနေတဲ့လေဘဲအောက်ကိုဆင်းတက်လာတဲ့အချိန်မှာဒါသူ့ရဲ့အောက်အုပ်ထုံမှာ24ပစ္စည်းကထားတာကိုလည်းကျွန်တော်ပြောတွေ့ရမှာဖြစ်ပါတယ်ဆိုတော့လက်ရှိအချိန်တွေမှာပြည်သူရဲ့မြစ်တာစူးနေတဲ့ကောင်တွေအတွက်ကတော့သူတို့ရဲ့စက်သိန်းကတော့ကျွန်တော်ထင်တယ်လက်ရှိဒါကတော့ AA ရဲ့ဒါစစ်စင်ရေးအတွင်းမှာသူတို့ရဲ့အသက်ကိုကယ်နိုင်တယ်လို့ယူဆပြီးတော့သူတို့ဒါခေါ်လုံပိုးဆောင်နေတဲ့အဲ့ဒီဒါပြန်နဲ့ဆက်လုပ်ငန်းတွေလဲပဲအကုန်လုံး
ဒါတော့ AA ရဲ့တက်ခတ်သိမ့်ပိုက်ခံရတဲ့အခြေအနေရောက်ရှိသွားမှာဖြစ်တယ်ဟုတ်ပြီဒါကတော့ AA နဲ့ဒီစက်တဲ့သူက OTG တိုက်ပွဲဖြစ်ပွားပါမိတော့ပေါက်ပွဲမှုတွေပုံမူပြီးတော့စစ်တပ်နှိုင်းပြီးတော့အပြက်အစီးညာနိုင်တဲ့အခြေအနေတွေနဲ့လက်ရှိစစ်ဆိုင်နေတယ်လို့လည်းကျွန်တော်ကြားသိထားရပါတယ်ဆိုတော့ကျွန်တော်ပြောနေတယ်ကျွန်တော်ပြောရတယ်ဒါပေမဲ့ခါတကကြတော့လေစကားကြုံသွားလို့လည်းအဆင်မပြေဘူးလေဒါတော့အဲ့တော့လက်ရှိစစ်ဆိုင်နေတဲ့အခြေအနေတွေနဲ့ကျွန်တော်တို့ဒါစစ်ပြင်နေတယ်ပေါ့နော်စစ်ပြင်နေလေပဲကျွန်တော်ပြောချင်ပါတယ်အခြေအနေမှာဒီကောင်တွေကတရုတ်ဒါလုပ်ငန်းတွေပေါ့ဗျာသဘောတဝိလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့နီးစပ်ဆုံးမှနေတယ်ဆိုရင်သူတို့လုံခြုံနေထင်တာတကယ်တော့မိတော့ပေါက်ပွဲမှုတွေပုံမပြင်းထန်နိုင်ပြီးတော့အယိုးပါရှာလို့မရတဲ့အခြေအနေရောက်သွားမယ်လို့ကျွန်တော်ကတော့ယူဆမိပါတယ်ဟုတ်ပြီနောက်တစ်ခုကတော့အကြောင်းပြစစ်ခွတ်တာတောက်ဖြူကိုဒါတောက်လျှောက်စစ်ကူပစ်ပို့တယ်ဒါပေမဲ့ပစ်ပို့လိုက်တဲ့စစ်ကူတွေကလည်းပဲဘလို့မှမလောက်တာဘူးလေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်စပိန်မှာအတိနာနေတဲ့တောက်စစ်ခွတ်တဲ့စစ်ကူပို့တယ်အဲ့ဒီစစ်ကူကိုစစ်တွေရန်ကုန်ဘက်ကနေပြီးတော့တောက်ဖြူကိုအင်အားပို့တယ်ပြီးတော့ဒီတမောတွေလည်းသူတို့အချိန်ကြီးပို့ဆောင်ခဲ့တာကျွန်တော်မြင်ပါတယ်ဓာတ်တိကကြီးဖြစ်ပါတယ်ဒီလိုအခြေအနေမှာပြည်စုံမှုတွေရာထောင်ချင်နေတဲ့အခြေအနေမှာကျွန်တော်ဒီနောက်ကန်တွေကအကြောင်းစစ်ခွေးတက်တွေရဲ့လက်ရှိပောက်ပွားနေဟောင်းနေအလောင်းတွေပြန်ကျဲနေတာကောင်းမဲ့သူမရှိကဲမဲ့သူမရှိဆယ်မဲ့သူမရှိမြုပ်မဲ့သူမရှိဖြစ်နေတာကိုလည်းဒေသခံတွေသိပုတ်ပုတ်ထားပါတယ် ဒီမှာရဲဘော်ရှင်းလင်းရနေပြတော့မှာပေါ့နော်အခုဆိုတော့ကျွန်တော်တို့အနေနဲ့ချော့ဖိမသိန်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကတရုတ် OTG တဘောဝတငွေစေုံမှာပုံနေတယ်ဆိုတဲ့အကြောင်းပြောဆိုထားတာဖြစ်ပြီးတော့မှ AA အနေနဲ့အဲ့လိုမျိုးတရုတ်ကိုဖေးခေါ်နေရတယ်ပေါ့နော်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအမိုးကျင်းတိုက်ခိုက်သွားမယ်ဆိုတာတော့တေးချတဲ့ဆိုတဲ့အကြောင်းဆက်လက်ပြီးတော့မှပြောဆိုထားတာဖြစ်တယ်ကျွန်တော်တို့ခုဆိုတော့စစ်ကောင်စီရဲ့အမှတ်30နဲ့ရဲတရင်အားဆိုရင်တော်လိုင်းရဲဘော်တွေကနေပြီးတော့မှအပြည့်သိမ်းပိုင်းနိုင်ဖို့စ조사နေတာဖြစ်တော့တစ်ဖက်မှာဆိုတော့စစ်ကောင်စီရဲ့တတတစ်တွေအားဆိုတော့ကျွန်တော်တို့ AA ထံမှာလည်းနေချအညံ့ခံတဲ့သူတွေများပြားနေတယ်ဆိုတော့လည်းကျွန်တော်တို့ထပ်ပြီးတော့မှသိရှိရတာပဲဖြစ်ပါတယ်ဒါတွေကိုကြည့်ကြပြစစ်ကောင်စီအနေနဲ့ကတော့ကြက်ဖိမျိုးတင်တဲ့ပွဲမှာဆိုတော့ဘယ်လောက်ထိအခြေအနေဆိုနေတယ်ဆိုတာကိုကျွန်တော်တို့ထပ်ပြီးတော့မှသိရှိရတာပဲဖြစ်ပါတယ်ဘုံမတွေပြောနေတယ်လို့ကြက်ဖိမျိုးရေးခဲ့ပါတယ်ဆိုတာတော့ပေါ့နော်တတိမတွေထပ်ပြီးတော့မှသူတို့ရဲ့ကြာဆုံးမှုတွေကိုထင်ကြထားခြင်းလို့အခုလိုမျိုးလို့ဆောင်နေတယ်ဆိုတော့ဒါကျွန်တော်တို့ထပ်ပြီးတော့မှသိရှိရတာပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုသဘောအနေနဲ့ကြော်မင်းများနေပြီးတော့မှ AA ကနေအခုဆိုရင်သူတို့ရခိုင်ပြည်နယ်မှာတလင်တင်များစနစ်ကိုပြည့်ဖြစ်ဖို့ဆုံးဖြတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးပြောနေမျိုးစတွေပြောဆိုထားအောင်မလဲဆိုတာဆက်ပြီးတော့မှနားထောင်ကြည့်လိုက်ရအောင်နော်ကျိုးတော့ပြောပါနော်ဦးလေးတို့ကိုကြီးတို့ကိုတို့ညီလေးတို့ညီမလေးတို့ညီလေးညီမလေးပေါ့ဦးလေးတို့ကိုကြီးတို့မမိုင်းမင်းနဲ့နော်ပြဿနာတက်ကုန်မယ်နော်အေးရဟိုကအေးရခွင့်ပြုတာကိုအိမ်ကိုပြန်ထဲအောင်ကြည့်လေလောက်ကြအောင်ကိုအိမ်လည်းကိုမနိုင်မင်းနဲ့နော်စိတ်ကူးမရင်နဲ့နော်တော့ကြတကယ်ပါကွာမင်းကိုလည်းချစ်တယ်အေးရမိမောက်လည်းကြောက်တယ်ဖြစ်ကုန်မယ်နော်ကြည့်လောက်ကြအောင်နော်ကိုမနော်လည်းတကယ်ပါကိုမနော်လည်းကျေးဇူးတင်ပါတယ်လို့ချစ်တော့လာတာထားပါတော့ဆိုတော့အေးရအဲ့လိုထုတ်ပြန်လိုက်တော့ကျွန်တော်စဉ်းစားရအောင်လို့ဒါပေမဲ့ကျွန်တော်တခုလည်းပြန်တွေးကြည့်ရပါတော့ကောင်းတယ်ဗျကောင်းတယ်အဲ့လိုထုတ်ပြန်တာကောင်းတယ်ဟိုမိမတယောက်ပဲယူရတယ်ဆိုတဲ့ဟာမျိုးကမကောင်းဘူးဟိုရသလောက်ယူကောင်းတယ်ဒါပေမဲ့ဘယ်လိုကောင်းတာလဲဆိုတော့ကျွန်တော်ကောင်းတာမဟုတ်ပါဘူးနော်ကျွန်တော်တော့မကောင်းပါဘူးကျွန်တော်မကောင်းရဲပါဘူးမကောင်းပါဘူးကျွန်တော်ကတော့ဟုတ်တာဟိုဘင်္ဂလီနဲ့ရှင်ကောင်းတယ်ဘင်္ဂလီရှင်ကောင်းတယ်ရခိုင်ပြည်နယ်မှာတမန်စဉ်းစားကြည့်လေရခိုင်ပြည်နယ်မှာဘင်္ဂလီတွေကမိမ4ယောက်လောက်ယူတယ်ဟာ9ယောက်လောက်ယူ6ယောက်လောက်ယူတယ်ဘယ်သူထမင်းကျွေးလဲနိုင်ငံတကာအဖွဲ့အစည်းတွေကထမင်းကျွေးတယ်မိမယောက်ျားတယောက်ကနေမိမ1ယောက်ယူတယ်2ယောက်ယူတယ်3ယောက်ယူတယ်4ယောက်ယူတယ်ပြဿနာမရှိဘူးဘာမှမလုပ်ဆံဘူးဒုက္ခတွေအမိခံထားတယ်နိုင်ငံတကာလာထမင်းကျွေးတယ်စားတယ်တီးတယ်စားတယ်တီးတယ်မွေးတယ်စားတယ်တီးတယ်မွေးတယ်အဲ့လိုနဲ့ပတ်လိုက်ရပြီးတော့ကလေးတွေတပြုံကြီးဖြစ်လာတယ်တန်းနေကြီးဖြစ်လာစိတ်ရနေတန်းနေကြီးတန်းနေပြီးတော့အခုတော်တော်များနေပြီနေဆက်ချန်စီးဦးမှာနော်ဟိုမှာတန်းနေကြီးပြီးတော့ဟိုမှာချန်စီးဦးကနေလက်ညှိုးလေးနဲ့ဝိုင်းပြီးတော့ဝိုင်းထိုးရင်အဲ့ချန်စီးဦးကပြိုတယ်လူဘယ်လောက်များသွားလဲဆိုရင်လက်ညှိုးလေးနဲ့ဒီလိုဝိုင်းပြီးတော့တွန်းလိုက်ရင်တော့အဲ့ဒီအုပ်ကြီးနဲ့လိုင်းပြီးတော့ညှို့တွန်းလိုက်ရင်တော့ချန်စီးဦးပြိုတယ်အဲ့လောက်အထိလူကြီးကများသွားပြီဟိုအလူငွေယူလိုက်စားလိုက်တီးလိုက်အလူငွေယူလိုက်စားလိုက်တီးလိုက်ဟိုကမွေးလိုက်အလူငွေစားလိုက်တီးလိုက်မွေးလိုက်ပြဿနာတက်နေတယ်အဲ့တော့အဲ့ဟာဟိုမှာအဆင်ပြေနေတယ်လူများအဲ့တော့အဲ့ဒီလိုမျိုးလူလိုင်းနဲ့ပေါ့နော်လူလိုင်းနဲ့လူမျိုးရေးလိုင်းနဲ့လူတွေတယောက်ပြီးတော့လူအပြုံးလေးကြီးမွေးပြီးတော့ရလာတဲ့လူလိုင်းနဲ့ဒီဘက်ကရခိုင်တွေကိုဖိနှိပ်ဖို့ကြိုးစားတာအခုခင်ဗျာဘူးတိတော်မောင်တော်တောင်ပြိုကရခိုင် 1% တော့မရှိတော့ဘူး 1% တော့မရှိတော့ဘူးဘူးတိတော်မောင်တော်တောင်ပြိုတို့ဘာလို့ကပြောတော့တာကျွန်တော်တို့ဗာလဲပြည်တော်စုပိုင်တဲ့နယ်မြေလို့ပြောတယ်ရခိုင်ပိုင်တဲ့နယ်မြေလို့ပြောတယ်ရခိုင်ပြည်နယ်တွေကနယ်မြေလို့ပြောတယ်ပြည်တော်စုပိုင်တဲ့နယ်မြေလို့ပြောတယ်ဟုတ်ပြီတွားလဲကြည့်ကြအောင် 1% တော့မရှိတော့ဘူးဘင်္ဂလီလူတရားမှာဘင်္ဂလီ69ယောက်ရခိုင်1ယောက်ဒေသခံဌာနေတိုင်းသား1ယောက်ဟိုက69ယောက်ဟိုကဝိုင်းပြီးသတင်းနဲ့ထွေးအောင်သိတယ်နော်အဲ့တော့ဟိုမှာအတွက်ကောင်းတယ်ဟိုအတွက်ကောင်းတယ်ရခိုင်တွေကရခိုင်မတွေ4ယောက်တော့ကိုယူပြီးလို့ရှိရင်ကလေးတွေအများကြီးမွေးပြီးတော့ဘင်္ဂလီနဲ့ပြိုင်ဒါကောင်းတယ်ကျွန်တော်တို့ပုံနေပြောရင်ရခိုင်ညီကိုတို့ဒီနေရာတော့ရခိုင်ညီကိုတို့မင်းတို့ထောက်ခံတယ်ချွာအဲ့မှာမွေးယူကြမွေးရအဲ့မှာနော်တခုတော့ရှိတယ်ထွန်းမြတ်နိုင်စစ်တပ်တဲ့ဝင်တော့မင်းတို့ပြဿနာပဲအဲ့တော့မင်းတို့ယူတယ်မွေးတယ်ဘင်္ဂလီကိုမတိုင်ဖ ೇನೆ ထွန်းမြတ်နိုင်စစ်တပ်တဲ့ဝင်ပြီးတော့ပြည်မပြန်တိုင်နေတော့ပြဿနာရှိတယ်ရန်တိုက်ပေးနေတာနော်တကူကပြုံးမှာအဲ့ဒါမျိုးပြုံးတာဘယ်သူမှမဟုတ်ထွန်းမြတ်နိုင်ကြောင့်မျိုးပြုံးမှာဘင်္ဂလီဟိုတွေကရခိုင်နဲ့ထွန်းမြတ်နိုင်ကြောင့်ရခိုင်နေမျိုးပြုံးမှာ
ကျွန်တော်မဟုတ်ဘူးနော်ပြီးမှပြန်တိုက်တယ်လို့မျိုးပြုံမှာဘင်္ဂလီကိုတိုက်ဒီဘက်ကပြီးမှပါကူပေးလို့ရတယ်ခင်ဗျားတို့ကကိုပြဿနာပါလဲဆိုပြီးမှပြန်လာတိုက်နေအဲ့ဒါလွဲနေတာအဲ့ idea လွဲနေအဲ့တော့ကိုမဘင်္ဂလီရဲ့တန်းနေချီခင်ဗျားတို့ဟိုမှာမကြခင်မှာခင်ဗျားတို့အုပ်ဆိုးတော့မှာလာတော့မှာမကြခင်မှာဘင်္ဂလီရဲ့ရခိုင်တို့လဲလှီးလိမ့်မယ်အဲ့ဒီအချိန်မှာခင်ဗျားတို့ကအဲ့ဒါဟိုမှာပြီးမှပဲပြန်တိုက်နေရန်ရှာနေတယ်ဆိုရင်ဟိုဘက်ကမတိုက်ဘဲနဲ့ဟိုဘက်ကဖင်ခိုင်းပေးထားပြီးဒီဘက်ကပြီးမှတော့ပြည့်ဟောင်းနေတော့ပြဿနာရှိတယ်နော်အခုဖြစ်နေတာကအေးထွန်းမြတ်နိုင်တဲ့အေးအုပ်စုကထွန်းမြတ်နိုင်တဲ့အစွန်းရောက်အေးအုပ်စုကဘာဖြစ်နေလဲဆိုတော့ပြီးမှတော့တဘုံဘုံနဲ့ဟောင်းနေမယ်ဖင်ရတော့မှာဘင်္ဂလီဘက်မှာအဲ့လိုဖြစ်နေတယ်သူပြဿနာအဲ့လိုဖြစ်နေတယ်အဲ့ဒါကိုသူတို့ရှင်းရမှာအဲ့တော့ဒီတိုင်းသွားရင်တော့ဒုက္ခရောက်မယ်ဒါပေမဲ့အခုဘာလို့လဲကောင်းတယ်ဘာလဲဆိုတော့ဘာလဲတယောက်ကိုမိမဘယ်နှယောက်ယူမလဲဘာညာဒါလေးကကောင်းတယ်လို့ကျွန်တော်တို့ပြောချင်တယ်ပြီးမှတော့မကောင်းဘူးဘာလို့ဆိုတော့မကောင်းကြောင်ကိုယ့်ဟာကိုတီချညီကိုတို့ကိုကြီးတို့ဦးလေးတို့နော်မကောင်းကြောင်ကိုယ့်ဟာကိုတီချကောင်းလို့မရဘူးစားတီချနော်ကျွန်တော်တို့အခုဆိုတော့ဗောနော်ရိုဟင်ဂျာနဲ့ရခိုင်လူမျိုးတွေပေါ်မှာရန်တိုက်ပြီးတော့မှစစ်ကောင်စီတပ်ဖွဲ့နေရဆိုရင်ဒီအစ္စလာမ်ရဲ့အကြမ်းဖက်ဖွဲ့တွေကိုထောက်ခံနေတဲ့ဆိုတဲ့သဘောမျိုးတွေတွန်းနေပြီးမှပြောဆိုထားပြတဲ့တစ်ဖက်မှာဆိုတော့ရခိုင်လူမျိုးတွေအနေနဲ့ကျွန်တော်တို့ဘူချိုထွန်းမြင့်နဲ့ဦးဆောင်နေဗောနော်အေးတက်တော်စီမှာတော်ရအမှုမထမ်းတဲ့ဖို့ဆိုတဲ့ပုံစံမျိုးနဲ့ဝါဒဖန်ပြောဆိုနေတာဖြစ်ပြီးတော့မှသူတို့အနေနဲ့ကတော့အဓိကအနေနဲ့ဒီရိုဟင်ဂျာရေးကိစ္စမှာဆိုတော့စစ်ကောင်စီရဆိုရင်အင်းတို့အလုံးပဲကျွန်တော်တို့ဘာသာရေးလူမျိုးတွေနဲ့ဝါဒမိုင်းတိုက်နေတာကိုထပ်ပြီးတော့မှတွေ့ရှိရတာပဲဖြစ်ပါတယ်။ကျွန်တော်မြင်ရဆိုတော့သူတို့ရခိုင်ပြည်နယ်မှာအခုဆိုဆက်ရှုံးနေတာကိုအခွင့်ကောင်းယူပြီးတော့မှပါနော်။ကျွန်တော်ရခိုင်လူမျိုးတွေနဲ့အေးတက်တော်ကြားမှာဖူးထစ်လေးတွေရှိအောင်တွားနေပြီးတော့မှဆက်တိုက်ဆိုလို့ဝါဒဖန်ပြောဆိုနေတာပဲဖြစ်ပါတယ်။ဒီကောင်ပြောခဲ့တဲ့စကားတွေနဲ့ပတ်သက်ပြီးတော့မှကြည့်ရှုနေကြတဲ့မြေပေါ်ပြည်သူတွေဘက်ကနေပြီးတော့မှလည်းကိုယ့်ရဲ့မြေလေးတွေကိုခြိုက်ပေးခဲ့ကြဖို့ကျွန်တော်အားလုံးတောင်းဆိုပါတယ်။ကဲကျွန်တော်တို့နောက်ထပ်ဗီဒီယိုသဘောအနေနဲ့ဘုံမပြောင်းကြရနေပြီးတော့မှအီရန်အစ္စရေးအမေရိကန်တို့ရဲ့သုံးပွင့်ဆိုင်ဇလန်နဲ့ပတ်သက်ပြီးတော့မှနောက်ဆက်တွဲဘယ်လိုမျိုးတွေဖြစ်လာနိုင်လဲဆိုတာကိုသူ့မျိုးသုံးသပ်ပြောဆိုထားတဲ့အားလေးကျွန်တော်တို့တစ်ချက်လောက်ကြည့်လိုက်ရအောင်နော်အမေရိကန်အနေနဲ့အီရန်ကိုတိုက်မဲ့နေရမှာအဲ့ကောင်ငါတိုက်တော့မယ်နော်မင်းဟာတွေမင်းရွှေ့ထားနော်ဆိုတဲ့ပုံစံမျိုးကိုကြိုတင်ပြောနေတယ်လို့ပဲနော်အဲ့ဒီအချိန်မှာကြည့်ရမယ်ဆိုလို့ရှိရင်စစ်ကိုဆက်လက်ပြီးတော့ကြီးကြီးမားမားကြီးပေါ့အမေရိကန်အနေနဲ့အီရန်ကိုဖျက်ဆီးခြင်းနဲ့စိတ်မရှိဘူးအီရန်ဆိုရအောင်ပြောင်းလဲခြင်းနဲ့စိတ်မရှိဘူးနော်ဒါပေမဲ့တော့ဟိုလေကြီးမိုးကြီးပြောထားတဲ့အတွက်ကြောင့်မို့လို့ဘယ်လိုခေါ်မလဲလုတ်ပြရတာပေါ့အဲ့တော့အမေရိကန်အနေနဲ့အီရန်ကိုမတိုက်ခင်မှာကြိုတင်သတိပေးတာလေငါတိုက်တော့မယ်နော်တိတ်မကြခင်ငါတိုက်တော့မယ်ဆိုပြီးတော့သတိပေးတာလေသတိပေးရတဲ့အတွက်ကြောင့်မို့လို့အီရန်အနေနဲ့စောစီရဲ့ရွှေ့တင်တိုင်းရွှေ့ထားပြီးသားဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့တိုက်တဲ့အခါမှာဘယ်လိုခေါ်မလဲဆိုတော့ထိရောက်မှုအဲ့လောက်ထိဟိုကြီးကြီးမားမားမရှိခဲ့ဘူးနော်အဲ့တော့အမေရိကန်ကငါတိုက်တော့ကြိုတင်ပြောပြီးတော့မှလုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတနည်းအားဖြင့် for show ပဲဖြစ်သွားတယ်အဲ့တော့အီရန်အနေနဲ့ကလည်းအမေရိကန်တိုက်မယ်ဆိုတဲ့အခါမှာလည်းကြိုတင်ပြောတာအဲ့ကောင်ငါတိုက်မှာနော်ငါတိုက်မှာဆိုအရှက်ပြေပေါ့ဗျာနော်အမေရိကန်ကလည်းအရှက်ပြေတိုက်ကြတာနော်အီရန်ကလည်းအရှက်ပြေပြန်တိုက်ကြတယ်ဘယ်လဲဆိုရှင်ကာတာမှာရှိနေတဲ့အမေရိကန်ရဲ့စစ်စခန်းကိုလက်နက်ကြီးနဲ့ဟလာဟိုဘာမှမဆိုတော့ဒုံးနဲ့လှမ်းပစ်ပြလိုက်တယ်အဲ့တော့အားလုံးကအရှက်ပြေပဲလုပ်ပြီးတော့နောက်ဆုံးပိတ်တော့ for show ကြီးတစ်ခုပြီးသွားတယ်လို့ပြောလို့ရတာပေါ့ဗျာနော်အီရန်ကလည်းသူတိုက်မယ်ဆိုတော့ကြိုတင်ပြောတာအဲ့ကောင်ငါတိုက်တော့မယ်နော်မင်းနဲ့ရွှေ့တာမင်းလူတွေမင်းပုံနာဟလာဆိုလိုချင်တာကဘန်ကာရှိတာဘန်ကာလည်းပုံကလည်းအရှက်ပြေဒုံးနဲ့လှမ်းပစ်ပြလိုက်မယ်ပစ်ပြပေါက်ပဲပြလိုက်မယ်ကွာပြီးသွားပြီဟဲ့လားအဲ့လိုမျိုးနဲ့ပဲအားလုံးကပြီးဆုံးသွားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ရန်ကိုစိုးရင်ကြောက်ရွံ့နေတဲ့တတိယကမ္ဘာစစ်ဆိုတော့လည်းရှောင်ရှားလာနိုင်ခဲ့တော့ညာအဲ့တော့အားလုံးကတော့အမျက်ကိုစီရသွားတယ်အစ္စရေးကတော့ဒီနေရာမှာအရှုံးသမားဖြစ်သွားတယ်လို့ပြောလို့ရတယ်နော်အရှုံးသမားဆိုတာဘာလဲဆိုလို့ရှိရင်ဘယ်လိုခေါ်မလဲသူ့နိုင်ငံထဲမှာအစ္စရေးကသူ့ရဲ့ဒီ iron ဘယ်လိုခေါ်မလဲဆိုဒီတန်ကွန်ချာကောက်ွယ်မှုဟာလုံးဝအီရန်ကိုမရှင်းနိုင်ဘူးအီရန်ကိုဘယ်လိုခေါ်မလဲဆိုလို့ရှိရင်အီရန်ကိုလုံးဝမကာကွယ်နိုင်ဘူးဆိုတော့သူကောင်းကောင်းသိသွားတယ်စက်တိုက်လို့ရှိရင်အစ္စရေးနိုင်ငံကိုလည်းမခတ်သေးရဲ့နော်အီရန်အကြီးကြီးပဲအဲ့တော့အစ္စရေးနိုင်ငံပြပါဖြစ်သွားနိုင်တယ်နော်ပြပါဖြစ်သွားနိုင်ပြီလုံးဝပြန်လဲထူထောင်လို့မရတဲ့ဘယ်လိုခေါ်မလဲဆိုရင်စောင့်တိစောက်မှုတွေအများကြီးပြန်ကြိုးစားဖို့ကိုအီရန်အစ္စရေးအနေနဲ့ရောက်သွားနိုင်တယ်တခုရှိတာအစ္စရေးကဝစ်လဲသွားတယ်အမေရိကန်ကကြတော့အရှက်ပြေလုတ်ပြတာကိုသူတိုင်းသိသွားတယ်အီရန်ကတော့ဒီနေရာမှာထိရဒါမဲ့လည်းအမျက်ထွက်သွားတယ်နော်အမျက်ထွက်သွားတဲ့အတွက်ကြောင့်အမျက်ကတော့ဒီတန်ကင်းတမန်ကင်းမှာအမျက်ထွက်သွားတယ်နောက်တစ်ခုအနေနဲ့ကဒီချင်းကနိုင်ငံတကာရဲ့ဟိုဘယ်လိုပေါင်ဝင်ပတ်သက်မှုတွေကြည့်နိုင်ငံတကာမှာဂျောင်းဝင်ပတ်သက်မှုပေါ့နော်ဂျောင်းဝင်ပေးတဲ့သူတွေရဲ့ဒီဖြန့်ပြမှုတွေကြည့်တဲ့အခါမှာတမတ်ကြလာသွားတရတယ်တရုတ်နဲ့ရုရှားတမတ်ကြသွားတယ်ရက်တည်ခဲ့တယ်ဒီပေါ့အနောက်နိုင်ငံတွေတော်တော်များများကလည်းအရင်ကလိုမျိုးအီရတ်ကိုစော်တယ်လို့မျိုးဟာလူစုလိုက်တော်လိုက်တေးစီတိုင်းနိုင်တဲ့လက်နက်တွေနဲ့ကျုပ်တို့ကိုရရှာတော့မယ်ဆိုတော့ကော်လောဟောလုံးတွေကိုမယုံတဲ့အတွက်ကြောင့်မလို့အနောက်နိုင်ငံတွေနဲ့ကလည်းကြားနေတဲ့နိုင်ငံရှိတယ်ပြဿနာကိုပြည်လည်အောင်ဖြေရှင်းတဲ့နိုင်ငံရှိတယ်အမေရိကန်ဝိုင်းတွန်းပြီးတော့ဂျာမနီတို့လိုမျိုးနိုင်ငံမျိုးတွေရှိတယ်ပြောင်းကြည့်ပြောပုံရဆိုတော့ဟုတ်ဆိုရင်ဒီအီရန်အစ္စရေးအမေရိကန်တို့ရဲ့သုံးပွင့်ဆိုင်ဇလန်မှာဆိုတော့အီရန်ဘက်ကဒါစီရရှိခဲ့တယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကိုပြောဆိုထားဖြစ်တယ်အီရန်ဘက်ကနေပြီးတော့မှကျွန်တော်အမေရိကန်နဲ့ပေါ့နော်အစ္စရေးစီကို
ဒါရိုက်ဒုံးကြီးတွေပြခတ်မှုတွေရှိနေပေမဲ့အခုဆိုရင်ကျွန်တော်တို့အီရန်ဘက်ကနေပြီးတော့မှသူတို့ထိခိုက်မှုတွေများပြားနေတဲ့အတွက်ကြောင့်မလို့ပြခတ်ရစဲကိုသဘောတူညီလိုက်တယ်လို့ကျွန်တော်တို့သိရပဲဖြစ်ပါတယ်ဘယ်လိုမျိုးတွေဖြစ်လာမလဲဆိုတော့စောင့်ကြမှာဖြစ်ပြီးတော့မှခုလောလောဆယ်ဆိုရင်ကျွန်တော်တို့မြို့ပပြည်သူတွေမလို့ချင်တဲ့ဒီကမ္ဘာစစ်အရေးခင်းကြီးကိုစတင်ပြီးတော့မှရှောင်လိုက်နိုင်ခဲ့တဲ့ပဲဖြစ်ပါတယ်ကျွန်တော်တို့ဒီ၃နိုင်ငံဘက်ကနေပြီးတော့မှပါနော်PPCC နဲ့သူတို့အနေနဲ့ကမ္ဘာစစ်ရေးခင်းကိုရှောင်လိုက်ဖို့ကြိုးစားမယ်ဆိုတော့ကျွန်တော်ကမ္ဘာပြည်သူကမ္ဘာသားတွေဟာဆိုတော့ဒီတက်ပို့ပြီးတော့မှငင်းချတဲ့ဒီငင်းချရဲ့စစ်မှန်ကိုရရှိမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နောက်ဆုံးဗီဒီယိုသဘောအနေနဲ့မိုးစလာတုံးသက်သူပြတဲ့ဦးထီးတင်းကနေပြီးတော့မှလာမယ့်3ရက်တွင်းမှာဖြစ်ပေါ်လာနေတဲ့မိုးလေဝသအခြေအနေနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးပြောဆိုထားမလဲဆိုတာဆက်ပြီးတော့မှကြည့်လိုက်ရအောင်နော်26ရက်နေ့ဖြစ်လာနိုင်တဲ့အနေအထားကိုလေ့လာတဲ့အခါမှာဆိုရင်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းမှာနေရာကွက်ပြီးတော့မိုးရေချိန်9လက်မလောက်အထိရုတ်တရက်မိုးရွာသွန်းခြင်းကြုံရနိုင်တယ်လို့ပဲလေတိုက်ခတ်မှုကြောင့်အခြားနေရာများမှာလည်းနေရာကွက်ပြီးတော့မိုးကြီးနိုင်တဲ့အနေအထားတွေရှိပါတယ်။ဒီဝါရောင်ပြထားတဲ့စကိုင်းတိုင်းချက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်ကချင်ပြည်နယ်အောက်ပိုင်းတို့မှာဆိုရင်တော့မိုးရေကြီး1.4 လက်မလောက်အထိရရှိနိုင်တဲ့နေရာကွက်ပြီးတော့မိုးကြီးနိုင်တဲ့အနေအထားကိုကျွန်တော်တို့ခန့်မှန်းသိရှိရပါတယ်။တနင်္လာရီတိုင်းအနောက်ချမ်းမှာဆက်လက်ပြီးတော့မိုးများနိုင်ပါတယ်29ရက်နေ့ရောက်တဲ့အခါမှာဆိုရင်တော့မြန်မာပြည်မြောက်ဘက်ချင်းပြည်နယ်စကိုင်းတိုင်းထက်ပိုင်းကချင်ပြည်နယ်အနောက်ချမ်းရခိုင်ပြည်နယ်အေရဝတီတိုင်းအောက်ဘက်ပဲခူးတိုင်းနောက်ချမ်းကရင်ပြည်နယ်တနင်္သာရီတိုင်းရှမ်းပြည်နယ်တို့မှာနေရာကွက်ပြီးတော့မိုးနှဲငယ်ကြီးနိုင်ပါတယ်မိုးရေချိန်အပြည့်ဆိုရင်တော့1.6 လက်မလောက်ထိရရှိနိုင်ပြီးတော့မြန်မာပြည်အလယ်ပိုင်းမှာတော့မိုးပါးပါးလေးရွာနိုင်တဲ့အနေအထားရှိပေမဲ့လည်းတစ်ခါတည်းမှာလေကျူးကြောင်းတည်ထောင်မှုကြောင့်နေရာကွက်ပြီးတော့မိုးများကျနိုင်တဲ့အနေအထားရှိပါတယ်28ရက်နေ့စနေနေ့ရောက်တဲ့အခါမှာတော့မုတ်တုံတွေအားကောင်းလာမှုကြောင့်မလို့ရခိုင်ပြည်နယ်ကမ်းရိုးတန်းတစ်လျှောက်ကရင်ပြည်နယ်မွန်ပြည်နယ်အောက်ပိုင်းတနင်္သာရီတိုင်းတို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်24နာရီအတွင်းမိုးရေချိန်3.5 လက်မလောက်ထိရရှိနိုင်တဲ့အခြေအနေဟာတဘာဝဘေးအန္တရာယ်ကြုံတွေ့ရမှာဖြစ်ပါတယ်ထို့အတူကချင်ပြည်နယ်မြောက်ပိုင်းစကိုင်းတိုင်းထက်ပိုင်းချင်းတောင်တန်းပဲခူးရိုးမနဲ့မကွေးတိုင်းနောက်ဘက်ခြမ်းအေရဝတီတိုင်းပဲခူးတိုင်းနောက်ခြမ်းကရင်ပြည်နယ်ရှမ်းပြည်နယ်တို့မှာနေရာစိတ်မှနေရာခွက်တာဆက်လက်ပြီးတော့မိုးများနိုင်တဲ့အနေအထားရှိပါတယ်ဒါတော့ဦးထီးတင်းကနေပြီးတော့မှလာမဲ့3ရက်တွင်းမှာကျွန်တော်တို့မြန်မာပြည်နေရာနဲ့ပြောမှာဆိုတော့မိုးများနိုင်တဲ့သဘောမျိုးတွန်းနေပြီးတော့မှတုံးသက်ပြောဆိုသွားတာပဲဖြစ်ပါတယ်ကျွန်တော်တို့အဲ့လိုမျိုးမိုးများနိုင်တဲ့အတွက်ကြောင့်မလို့မြေချောင်းအင်းရိုင်ဘေးမှာနေတဲ့သူတွေအထူးသဖြင့်ပေါ့နော်မြေနေပွဲမှာနေတဲ့မြို့ပပြည်သူတွေအနေနဲ့ဒီလိုမျိုးကျွန်တော်တို့မိုးလေဝသသတင်းတွေကိုနားဆင်ပြီးတော့မှဘေးလို့ရာကိုခဏတာရှောင်ပြေးတင်နေတာပဲဖြစ်ပါတယ်ကျွန်တော်တို့အရင်နေ့တုန်းကလည်းမိုးများစွာနဲ့ရွာသွန်းခဲ့ပြီးတော့မှကျွန်တော်တို့အိုးရင်တွေပြီးတော့ပြည်သူတွေလည်းပေါ့နော်အသက်ဆုံးရှုံးခဲ့တာလည်းရှိခဲ့တာမို့လို့ကျွန်တော်တို့အနေနဲ့ဒါတွေကိုဆင်ခြင်ပြီးတော့မှအခုကလေးကပြင်ဆင်ဖို့လွှမ်းနေတာပဲဖြစ်ပါတယ်မြို့ပပြည်သူတွေအနေနဲ့ကိုတန်းနိုင်တဲ့ဘက်ကနေပြီးတော့မှပေါ့နော်အချင်းချင်းတယောက်နဲ့တယောက်သတင်းတွေဖလှယ်ထိတွေ့ရင်းနဲ့ကျွန်တော်တို့မြို့ပပြည်သူတွေမလို့ချင်တဲ့သဘောဘေးတွေဖြစ်ဆိုးတွေကိုရှောင်လွှဲကြော်လွှမ်းနိုင်ဖို့အားလုံးဝယ်မပူပေါင်းရမယ့်ချိန်ပဲဖြစ်ပါတယ်တော်လိုင်းရဲ့အချိန်အားဆိုလဲကျွန်တော်တို့တဖြည်းဖြည်းအားကောင်းလာတာမလို့မြို့ပပြည်သူတွေဘက်ကနေပြီးတော့မှကြားတဲ့ကနေပြီးတော့မှဖြစ်ပေါ်လာနေတဲ့သဘောဘေးအနေတွေကိုရင်ဆိုင်ကြော်လွှားနိုင်မယ်ဆိုတော့မကြခင်မှာတော့ကျွန်တော်တို့မြို့ပပြည်သူတွေအားလုံးမျှော်မှန်းနေတယ်ပေါ့နော်တော်လိုင်းအောင်ပွဲတရက်စီကိုအားလုံးကျွန်တော်တို့အနေနဲ့စူးစီးညီရာစွာနဲ့အောင်ပွဲခံလို့ရနိုင်တယ်ဆိုတဲ့အကြောင်းပြောရင်းနဲ့ကျွန်တော်ဒီနေ့နေခင်းမှတစ်ပြက်ဗီဒီယိုကိုဒီနေ့မှာပဲဆုံးသက်ချင်ပါတယ်။စာဆုံးကြည့်ရှုပေးကြတဲ့မိဘပြည်သူများလုံးထူးကျေးဇူးတင်ပါတယ်။အားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မှဒါရဲ့ channel နေ့တလေးပန်ဆင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။